ကုမ္ပဏီနဲ့ကုဆတ်မှုတာဆီကောက်ဝေးအစီအမံတွေကြောင့်မြန်မာနိုင်ငံကိုအချိန်မီပြောင်းလဲထွက်ခွာနိုင်ခြင်းမရှိတဲ့သူတွေနဲ့ဂျပန်နိုင်ငံကနေပြန်လာခြင်းတဲ့မြန်မာတွေဟာဒီကနေ့မနက်၈ :00 နာရီ၅၅မိနစ်ကတူဂျိုမြို့나이တာလေစိတ်ကနေရန်ကုန်ပြည်ဆိုင်ရာလေစိတ်ကိုထွက်ခွာလာနေပြီဖြစ်ပါလေ။ All Nippon Airways ရဲ့ KSJ လေယာဉ် NH813 မှာတန်ငါတော့နှစ်ပါအစိုးရဝင်တဲ့ပညာတော်တင်၁၄ဦးအလို့တင်တင်တဲ့တက်နေတဲ့သူတွေနဲ့ จาปาไนแกนยောက်เมียนมาနိုင်ငံသားမိသားစုဝင်၄95ອູไล่ပါလာပါ रे အဲ့ဒီလေเหားနေလေတနารီ15မိနစ်မှာရန်ကုန်မြို့ကိုရောက်ရှိมาလဲဖြစ်ပါれခမ ्या